ပါဒီနေ့ကတော့ယူတိုကအခုဆော်ရင်တိုလို့ခေါ်တဲ့မြို့မှာရောက်နေတာပါဒီမြို့ကတော့ယူတိုအီတလီစီးစဉ်တစ်ခုလုံးရဲ့အဲနောက်ဆုံးမြို့လို့လည်းပြောလို့ရတာပေါ့နော်အဲ့တော့ဒီနေရာကယူတို့ကကမ်းခြေမြို့ပါ MRP ကိုဆိုခေါ်တဲ့ကမ်းခြေကိုလာတာပါယူတို့ဒီလိုဘယ်လိုရောက်လာလဲဆိုတော့ဒီဆော်ရန်တိုမြို့ကိုရောက်ဖို့အတွက်ကို Naples ဆိုတဲ့မြို့ကိုအရင်သွားရတာပေါ့နော် Naples ကနေပြီးတော့မှတစ်ဆင့်ဆော်ရန်တိုဒီလိုရထားလေးပေါ့လေရထားအဟောင်းလေးအဲ့ဒီအရလေးကိုဖြတ်ပြီးလာရတယ်မာထူးခြားတာကဒီကမ်းခြေမြို့ဆိုတော့လာတဲ့ဧည့်သည်တအားများတယ်ရထားပေါ်မှာလည်းတိုးကျိန်အောင်စီးရတယ်ရထားဘူးတိုင်ပေါ်မှာလည်းတိုးပြီးလာရတယ်ဒီမြို့ကိုဝင်လိုက်ခင်ဗျာဧည့်သည်တွေကအများကြီးပြစ်ကျက်နေတာပေါ့နော်အဲ့တော့ဒီနေ့တော့ယူရိုဆော်ရန်တိုမှာပဲနေပါမယ်။မနက်ဖြန်ကျမှယူရိုပိုစတာနိုနဲ့ MFV ကိုသွားပါမယ်။ဒီအခန်းကြီးရှာရတဲ့ဒီမှာလည်းဒီဆော်ရန်တိုကခန်းလုံးဝမရဘူး။အဆုံးနောက်ဆုံးဒီအခန်းမဲ့ကျန်တော့တဲ့ဒီမှာဒီခန်းကိုမစ္စီမိတ်ပြီးယူချလိုက်တာ။လိုက်တာ။ပေါ်ကျထားတဲ့ပုံတွေကတဇမ်းမှမမိုက်ဘူး။မလောက်ဘူး။အဲ့အခုရောက်တဲ့နေရာအဇမ်းမိုက်တယ်။အာ။ဒါမဲ့ဒီခန်းကယူရိုတစ်ရက်ကိုယူရို300ကျော်ပေးရပါတယ်။ဒါကတော့ယူရိုခုတက်လာတဲ့စေကားလေးပါ။ဒီအိမ်လေးကတော့ပထမတက်မှရှိပါတယ်။အိမ်လေးတွေဝင်လိုက်ပြီဆိုရင်တော့ဒါတခြားလူတွေအခန်းဖြစ်သွားမယ်။ဒီကနေပြီးတော့ဒီမှာယူတို့နှစ်ယောက်အိမ်မို့ရှိတယ်။ပြီးရင်ဒီမှာသမင်းစားကန်းမီးဖို့ကြောင့်ပါတယ်။ဒီမှာတယောက်နေလို့ရအောင်မတယောက်နေလို့ရသေးပို့နေတယ်။လို့လုံးမလဲ။အဲ့ဒါချစ်စရာလေးထခိုးလေးနဲ့ရန်တိုမြို့ရဲ့လုံးဝလုံးဝမြို့လေခေါင်ရဲ့မှာတကယ့်ကိုအစီဆုံးဈေးတန်းမှာအဲ့တော့ဒီဈေးတန်းထဲမှာရှိတဲ့ပထမတော့မနေရတာပါဘယ်နာလေးလဲပါတယ်အောက်မှာမှာအိမ်မောကနေအောက်တော့မစင်းကြဘူးဘောကနေပဲအကုန်လုံးလမ်းကြည့်နေရတယ်အချိန်ခါကြောက်လာပြီလို့ဆင်းလာပါပြီဒီခါဆင်းလာတော့အရင်စိတ်ချမ်းသာတယ်ဘာလို့အောက်ရောက်တာလဲတမ်းမိစေတဲ့တက်ရောက်ပါဆိုတော့ဘယ်တော့မှလာဆက်ရှောက်ပြမလို့ပါဘူးဒီနေ့ကတော့ကိုခုနကတော့အခန်းထဲမှာခဏတစ်ဖြုတ်ဟုတ်နားရယ်ဆင်းဆင်းညင်းကိုအခုဒီဈေးတန်းကြီးကိုရောက်သွားတယ်ရောက်သွားပြီးတော့မှဒီနားတစ်ပိုက်ကိုပတ်ပြီးတော့မှကြည့်ပါရင်ဘယ်မှာမှာစက်ကတ်ရံဒီဖိုက်ယူလို့လည်းရေရုပ်ပါဟဲ့ခင်းချိုင်ဝတ်တဲ့ April ဤ April ဝတ်ပြီးလားရှောက်လေရမှာလားပြလှရမှာဒီဆိုရန်ဒိုမြို့လေးကအဝါရောင်တွေလွှမ်းထားတဲ့မြို့ပေါ့နော်လမ်းတွေအဆောက်အဦတွေပစ္စည်းတွေအကုန်လုံးကအဝါရောင်နဲ့လုပ်ထားတာလေးပဲနောက်ပြီးတော့ဒီမှာဒီမြို့ကထွက်တဲ့လီမွန်ကဆိုရန်ဒိုလီမွန်ဆိုပြီးတော့အရန်နာမည်ကြီးတယ်အဲ့တော့ decoration ပစ္စည်းလေးတွေအချိုရည်ကစပြီးတော့တခြားပကံအိုးခွက်ထီပေါ့နော်လီမွန်သီးတွေနဲ့ပဲအကုန်လုံး decoration လုပ်လာနောက်ပြီးတော့ဒီအီတလီကထွက်တဲ့ဖက်နက်ကပေါ့နော်အရန် quality ကောင်းတယ်သူတွေက handmade လုပ်ကြတာပေါ့နော်မှဒီဖက်နက်ဆိုလို့ရှင်ဒီလူကြီးကိုယ်တိုင်လုပ်ထားတာဖက်နက်လေးကလုံးဝအီဆက်ညံ့ညောပြီးတော့လေဘယ်လေသာနဲ့မှမတူဘူးလေသာတအားကောင်းတယ်ဟောဘယ်နိုင်ဒီစမက်ကွေးဝေးဘယ်မှာရှာနေကြည့်နေလဲချားမျိုးတွေမှာတွေ့ရတဲ့အီတလီယန်တွေလို့မဟုတ်ဒီဟာလူတွေကအရန် friendly ဖြစ်တယ်เนาะဟုတ်တယ်အခုဒီဆိုင်မှာသူ့ဆီကဘာပစ္စည်းမှလည်းမဝယ်ဘူးဒါပေမဲ့သူ့ကိုတော့ကြည့်လားသူ့ဖက်နှက်ကိုစိတ်ဝင်စားချိလို့ဆိုတော့ပျော်ပြီးတော့မှသူကရှင်းပြတယ်သူ့နှက်ပြန်ဆောင်တာအရန်လာဒါပေမဲ့ဒီတရားဆိုရှင် 100 ယူဆိုတော့အရန်လည်းညားတယ်မှာတော့မပေါ်တော့ဘူးလေသူ့ပစ္စည်းနဲ့သူ့ဟာနဲ့ဆိုတော့တန်တယ်လို့ပြောလို့ရတယ်အခုနမဝယ်ခါကျတော့သူကသူ extra sauce တောက်နေဟောင်ရောနေတောက်ကြည့်ဘူးတောက်တော့တင်းကြီးခိုင်းဟုတ်ကဲ့ဆောင်းမယ်ချိုရောချိုချိုနေရောအခုဆော့ပါအခုကောင်းဟောအခုပြဿနာပါတော့ကန်းချီမျိုးကြောက်ပြီးတော့မှဘိရှာမတွေ့ဘူးဘိရှာလို့မတွေ့ဘူးခဏဒီရောက်ကိုမိမတို့ကအဲသူတို့ကနေပူစာလုံတာဟဲ့ဒီလားအေးဟုတ်တယ်ငါတို့ကနေပူစာလုံလို့ရှိရင်မဲတဲပြီးမဲတဲပြီးပြာနှမ်းကုန်မှာပေါ့မင်းမလုံလားမလုံနေပူစာတော့မလုံဘူးပင်လည်းဆင်းရရတဲ့ကမ်းခြေမျိုးလည်းမဟုတ်ဘူးဒီမှာလေးရေပြောင်းမှရှိတယ်မင်းမရှိလားရှိတယ်ဩမာဟိုမှာရေစက်မှာဟိုင်းလည်းမလာပဲလားဘယ်ရဆင်းရမလဲမသိဘူးနော်ဟို
ဒီက beach ကမြန်မာနိုင်ငံနဲ့မတူပါဘူးလုံးဝ public beach ပဲလို့မရှိဘူးသူက free မရဘူး free မရဘူးသူကတွေ့တဲ့ beach လေးတွေကစားစားဆိုင်ပေါ်တော့ပြောမယ်ဆိုလို့ရှိရင်သူကအထီးတစ်ချောင်းရဖို့ပြီးအဝတ်လဲတဲ့နေရာရဖို့ဘာညာတာလားဆိုလို့ရှိရင်အကုန်လုံးတယောက်ကို20ကနေ50ကျော်လောက်ပြရဆိုင်နဲ့ဆိုင်နဲ့မတူဘူးပေါ့နော်ဟောမြန်မာနိုင်ငံမှာဆိုလို့ရှိရင်ဟောလာကြိုက်တဲ့ရွာတွေကဟိုတယ်မှာပဲတက်တက်အဲကမ်းကြီးရဲ့ဟိုတယ်မှာပဲတက်တက်ပြီးလို့ရှိရင်ဒီကမ်းကြီးကိုဒိုင်မင်းထိုးချပြီးခုံဝန်းလို့ရတယ်ဘာပြောတာမှမရှိဒီမှာလုံးလုံးဝမရပါဘူးယူရမနှက်ဖန်နက်ဖန်ကြအချိန်ကြကြရမယ်နေပါအေးစစ်စေးအဲ့လိုမျိုးပတ်စံပေးလိုက်ကြပဲတန်တယ်ကွာအခုဇွက်ခနဲ့ဝင်ဇွက်ခနဲ့ပြန်ထွက်ဆိုလို့ရှင်တော့မတန်အောင်ဒီကနေပူတာလုံလေးခါဒီကူတဲ့နေရာလေးကိုယူရထားနေလေးအောင်လိုက်ရှာနေရဘောသူတို့စီမှာစောင်းနှင်းဆိုနေမရဘူးခဲ့ကြောင့်သူတို့ကနေတာချိန်ဟောဒီ view point ပေါ်လာတာအော်လိုက်ပါအောင်ဆိုရန်တိုချစ်တယ်လို့နေပူတဲ့နေရာရှာပေးပါနေပူတဲ့နေရာနေမပူတဲ့နေရာရှိမလားဒီမှာနေပူတာလားတော့လားအဲဘိုးမဆန်နိုင်ဘူးဒီနေရာမှာတော့သူကအီတလီအပြန်ကြားငကြီးချောင်းနဲ့ဝက်ပေါင်ချောင်းနဲ့ဝက်နေတလားဒီကန်ကြီးပေတီပိစုတ်တင်းင်းလေးရောဒါလား20ပေးရဆိုတော့ပေးနိုင်ဘူးဒိဗတ်မရှိဘူးပေးနိုင်လုံးဝမပေးနိုင်ဘူးမမကြောက်ကစီနေတာလာကားရရလားရဟုတ်ရဲ့ဒီကန်ကြရဲ့ဖြစ်သွားတယ်။လက်ပြင်ကြမှာ။ကျလာပါမယ်။ဒီပွဖြိုရင်နှစ်ပါမယ်။ဘလုတ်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 ။အဘမဲ့တော့ဒီ commercial light star လောက်ထားတဲ့ခါကျတော့ဟောကန်းကြီးကနေပိန်လဲဦးတော့ခေါင်းကောင်းမမြင်အောင်။ဒါကတော့ဒီဆိုရန်တိုမျိုးပဲရှိရပါဘောမနက်ဖန်ပိုစီတာနိုတို့ MP ကိုဆိုရောက်လို့ရှိရင်တော့ဒီထက်ပိုပြီးတော့ပြင်မယ်။အဲ့မျိုးတွေပုံနာမည်ကြီးရဆိုတော့ကြည့်ရမှာပါလေကြည့်ရအောင်ဒီနေ့ရေးတဲ့ဆင်တော့เนาะ